မြေအောက်ကကြီးစီတန်းဆိုတဲ့ဖြစ်ရမှန်ဇလန်တစ်ခုကိုပြောချင်ပါတယ်။အနောက်ယူမတောင်ကြီးကမောဆိုတဲ့ရွာငယ်လေးတွေ့ရရှိပါတယ်။အင်ဂျင်90ခန်းရှိပါတယ်။ရွာပြီးမှမုံမြင့်ကတွတ်တွင်စီးလို့မုံမြင့်ရဲ့တစ်ဖက်တစ်ချက်မှာတမျောတစ်ခေါ်လဲကွင်းတွေရွာသားတွေကနှွေးဆိုစပားမိုးဆိုမြေပဲစိုက်ပျိုးပြီးအလုံနာချင်မှာတော့ငါးရှာဖားရှာပေါ့တော်တလီပျော်မွေ့နေကြတာตาရငင်းချင်းလာတဲ့တောင်ပေါ်ရွာကလေးပါတခါကတော့ဒီရွာကလေးစီကိုကျမဂျိုဆိုးဝင်ချီထိုးခဲ့ပါပြီရွာသားတွေကตาလူလေးအကိုညီလေးမောင်လေးစသဖြင့်အော်ခေါ်ရင်းယူကြုံမရပူလုံးထငိုပွဲဆင်ခဲ့ရပါတယ်အဖြစ်တနည်းကပြောရရင်တော့ဆယ်စုနှစ်၄၅စုလောက်ကြာမြင့်ပြီဖြစ်ပေမဲ့ယနေ့တိုင်မေးမရကြပါဘူးလာပြေလာကွယ်ဥပုံနဲ့ရောက်တိုင်းမြေအောက်ကထွက်လာတဲ့ကြေးစီတံကအဲ့ဒီရွာတရွာလုံးကိုနှိုးကြွစေခဲ့တာမဟုတ်လားတနေ့မှာတော့ခုံးတို့ကြီးတပါးဟာမုံမြင့်အတိုင်းစံတရင်ကဒီရွာကိုကြွလာပါလေအသားကဖြူးဖြူးအသက်40ဝန်းကျင်ကမှဘွဲ့အမိကတော့ဥတုမနာတဲ့လူသူအယောက်ပေါင်းနဲ့လေဝေးရန်ခေါင်းပြားနေဆက်ဒီသားတွေကိုကြွချီပြီးသာသနာထွန်းကားရေးဆောင်ရွက်နေတဲ့ယဟန်တော်တပါးပါရွာရှိရှိဇယက်မှာဆရာတော်ဟာသတင်းသုံးရင်တရားဒေသနာဟောကြားတော်မူပါတယ်။ရွာသားတွေဆန္ဒအရဒီရွာမှာတဝါဆိုခဲ့ပါတယ်။တဝါဆိုပြီးခီးဆက်မယ်ပြုတော့ရွာသားတွေကဖုံးဖျားကိုကြည်ညိုတာကြောင့်ထပ်ပြီးလျှောက်ထားတောင်းပန်တားကြတော့ဘုန်းကြီးခင်ဗျာရိုးမတောင်ချီကမောရွာလေးမှာပဲယာသပံကြောင်းထိုင်ပြီးသာသနာပြုသွားဖို့စိတ်တုံးချလိုက်ရပါတယ်။ရွာမှာဘုန်းကြီးတစ်ပါးအမြဲရှိတော့မယ်ဆိုတော့ရွာသားတွေကပြောတာပေါ့။ကျောင်းဆောင်ကြီးကိုလည်းဇရက်ဘေးမှာ၃ဘင်၅ဘင်ပြင်ကင်းပြင်ကားတန်ငယ်မို့ခန့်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 ဆောက်ပါတယ်ပြီးမှရေတွင်တူသလုံးတွေကညီညာစွာဆက်ပြီးခြံကားပါတယ်ကျယ်ဝန်းလာတဲ့ခြံတွင်စားပင်သီးပင်နဲ့အလှပင်တွေလည်းဝေးလို့ဖုံးကြီးအတွက်စွန်ကွန်သင်ကန်းစေးတာမကဝေယဝတ်ဆောက်ဟုသမျှအစွမ်းကုန်ဖြည့်ဆည်းဆောင်ရွက်ကြပါတယ်ဖုံးကြီးကလည်းရွာသားတွေကိုဗုဒ္ဓတရားတော်ဟောကြားတော်မူတဲ့ပြင်ရွာကကလေးတွေလေမာရေးချရှိအောင်ဗုဒ္ဓဘာသာအခြေခံသင်တန်းတွေလည်းဖွင့်လှစ်ပေးပါလေ။အဲ့ဒီတုန်းကရွာမှာစာသင်ကျောင်းမရှိတာကြောင့်ရွာသားလေးတွေကတော့ကျောင်းအိတ်ကျောင်းသားအနေနဲ့ထားပြီးအတန်းပညာသင်ကြားပေးပါလေ။တော်သင့်ဉာဏ်ထက်မြက်တဲ့ကလေးတွေဆိုရင်မြို့ကျောင်းကိုကိုယ်တိုင်သွားအပ်ပေးပါလေ။ဒီလိုနဲ့ကျောင်းရဲ့မြောက်ဘက်ကုန်းကမှုလေးပေါ်မှာရွာဦးစီတီတစုတည်ထားကိုယ်ွယ်ပါလေ။ဥပုပ်နဲ့ရောက်တိုင်းရွာသားတွေဟာဖျားသွားကျောင်းတက်ဥပုပ်ဆောင်တီလာယူတာပေါ့။ညီဦးရန်နဲ့မိုးတော့ရန်တွေမှာကလေးတွေရဲ့ဖျားရှိခိုးတန်းအမြတ်ဝေတန်နေနဲ့မင်္ဂလာရှိပါကျေးဇူးတန်ကလည်းတလွင်လွင်နဲ့အခါကြီးရဲ့ကြီးဆိုရင်လေအလူဒါနပြုကြတာတရွာလုံးမိကိုတိတ်ပေါ်သာသနာရောင်ဝါထုံးလင်းတောက်ပါပြီးပျော်ရွှင်ချမ်းမြေ့ပွန်မောရလေးဖြစ်ခဲ့ပါလေတနေ့ဘုန်းကြီးကျောင်းဝင်းအတွင်းကိုလုံးပတ်လူတယောက်ဖတ်စာအရှိဝါးနဲ့ပြန်လောက်ရှိမဲ့ငွေကြီးတစ်ကောင်ပေါက်ချလာပါလေဘယ်ရက်ဘယ်ဌာနကလာတာဘယ်သူမှမသိမှန်းဆလို့မရထူးတာကလည်းစီယိုလည်းပြတ်မသွားပါဘူးတွားရလာရလည်းမထင်ငွေကြီးရဲ့ကိုယ်တွေပေါ်ကအနီးဝါးနှစ်ယောက်ချင်းအကွက်တွေကလေအမ်းမှာဖြူးဖြူးပြက်ပြက်တောက်ကြွလင်းထားလို့ဖုံးကြီးတံကရွာသားတွေပါအန်အောဆိုးထိတ်ကြပါလေရွာသားတွေကခလေးတွေအတွက်အနေရကြီးတယ်ဆိုပြီးတကယ်ကဲတတ်မယ်ဖြတ်မယ်လုပ်ပေမဲ့ဖုံးကြီးကတော့နေမွန်းတဲ့ချိန်ထိတော့စောင့်ကြည့်စီခြင်းကြောင့်မြင့်တရရခံပါလေအဲ့ဒီနောက်ငွေကြီးကိုမြင့်တာတွေပို့မိမိအရက်ဌာနကိုပြန်ပါလို့တောင်းမှန်ပါလေငွေကြီးကတုတ်တုတ်တော့မလုပ်ပါဘူးဗျာအစိတ်ကင်းဒေါမန်ရှင်းနေတဲ့ဦးကောင်းကိုမြေမှာကတ်လို့ညင်ကြတာကောင်းပါလေ။မုန်းတဲ့ချိန်ရွာသားတွေလည်းဓာလှန်တနတ်ကိုစီနဲ့ကျောင်းဝင်းအတွင်းရောက်လာတော့ဘုန်းကြီးလည်းမွေကြီးကိုနောက်ဆုံးအချိန်မြစ်တာပို့ကိုယ့်ရဲ့ဌာနပြန်ပါလို့ထပ်မံတောင်းမှပါလေ။ဒီနေရာဟာသူ့ရဲ့ဌာနဗိမ္မာန်လားမသိ။မွေကြီးကတော့လှုပ်ရှားမှုအလင်းမရှိ။လူကြီးရှိမှရောက်နေတဲ့ဘုန်းကြီးနဲ့ဓာလှန်တနတ်ကင်ထားတဲ့ရွာသားတွေကိုကြည့်ရင်မျက်ရည်ပြေသာကျလာပါလေ။သူလည်းအတနာခံလာတင်သွင်းခြင်းဖြစ်မယ်တင်နေဖုံးကြီးလည်းဒီအဖြစ်ပြက်ကိုကြာကြာမကြည့်ရတာကြောင့်ကျောင်းပေါ်သာကြွားသွားပါတော့တယ်သိမကြပါဘူးတနတ်တန်တွေငရေပြည့်အများပေါ်လို့ရိုက်ဖတ်ပေါ်လာပါတယ်ပောင်းဝင်းကြီးတို့ခုလုံးအမောင်ဖုံးတို့မွေကြီးရဲ့လူလိမ့်ခုံပေါက်မှုအရှင်ကြောင့်မြေကြီးလည်းတသိမ့်သိမ့်တုံနေပါတယ်ဖုံးလုံးကြီးတွေကြီးမကောင်းရှိမကောင်းတို့ထောင်းထောင်းဘေးဘီမှာရှိတဲ့သီးပင်စားပင်တွေလည်းအပြုတ်ပြုတ်အလဲလဲအဆုံးမှာတော့မွေကြီးဟာသူ့အိမ်ထဲအသက်ပျောက်သွားပါလေ။မွေကြီးမရှိတော့မှရွာသားတွေလည်းအသက်ရှူချောင်ရပါပြီ။စိတ်အေးရပါပြီ။ညင်ဦးရံမှာဖုံးကြောင်စီကခလေးတွေရဲ့စားတန်ပေးတန်တွေမူလထမကတော်တော်ညံလာပါလေ။ဖ
ဖျားရှိခိုးတဲ့မင်္ဂလာရှိတဲ့အတန်နဲ့ပြန်လဲနှုတ်ထလာပါတယ်။ဒါပေမဲ့အယုံတစ်ချိန်မှာတော့ဖုန်ကြီးကျောင်းစီကအရင်လိုအုံမောခောက်တဲ့နဲ့ထမလာဖျားရှိခိုးတဲ့နဲ့မကြရကျေးစီလည်းမမီစာတန်လည်းတိတ်တုတ်တန်တစားပြန်လာညင်းတန်းလို့စုံးသွားဖို့တဲ့သူတွေလည်းမိုးတာလင်းသွားတဲ့ចောင်းကိုရှာမတွေ့ပါဘူး။ចောင်းတော်မကចောင်းပြေပုံပါချက်ပြောင်းငှက်ပြောင်း เจ้าเนี่ยมาတော့มูลาชิเกบูเดเมยานี่เนี่ยชုံနေดิเปลี่ยนเลยจีซูနေပါတယ်จัวตาတွေဟာတဲထိတ်ရင်ဘူဖြစ်ကြပါတယ်မွေကြီးကိုတတ်ခဲ့မိတာကိုငေါန်ဒကြီးစွာရနေပါတယ်မိမိရဲ့ကလေးတွေကိုတွေ့လို့တွေ့냐ตาလူလေးအကိုညီလေးမောင်လေးအော်ခေါ်ရင်ဝင်းကျင်အနတ်ခြေဆန့်ရှာပါတယ်ခြေရလည်းမတွေ့လက်ရလည်းမရှိရှာလီဝီးလီတရွာလုံးယူကျုံးမရအပူလုံးထငိုပွဲဆင်ရပါတယ် ထူးဆန်းပြီးသွားဆရာတော်ဖျားဖုန်ကြီးကျောင်းနဲ့ကလေးတွေဘယ်ပြောက်သွားတာလဲဒီဖြစ်ဟာဆယ်စုနှစ်၄ငါးစုလောက်ကြာမြင့်ခဲ့ပါပြီဒါပေမဲ့လေဖုန်ကြီးကျောင်းနေရာရဲ့မြောက်တနေရာကကျေးစီတန်ကိုတော့လာပြေလာကွယ်နဲ့ဥပုံနဲ့ရောက်တိုင်းယနေ့တိုင်းခက်တဲ့တဲ့ကြားနေရာဆဲဖြစ်ပါလေကျေးစီတန်ကြားတိုင်းမောရွာသားတို့ဟာရင်မောစွာနဲ့ကျိတ်ကိုခေရပါတယ် ဒါကတော့မြေအောက်ကကျေးဇူးတန်ဆိုတဲ့အကြောင်းတင်ဆက်ပေးတာပါ။နားဆင်ပြီးတဲ့အတွက်ကျေးဇူးပါဗျာ။